मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठना माँ निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई माँ चौनाई मिने दोंसे थी आरवीई निमा फेसबुक सम्यनाने आरवीई निमा यूट्यूब चैनलों माँ तलने भी निभारे शें तो दासिन तमामे स्वी आरवीई फैन म्या आलो प्यासिये गांची मिंगला जीजु रोम्या कंसाया मासी चाओ आरवीई म्यामा वैनो धाम्या आलो ये कुजा जमा सिस्ने लुसिया तनाऊंगा नुको सपारेशे ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ကျော်လာစငါးရက်နေ့မှာကြက်ရောက်တဲ့မုန်နေရှင်များကတော့ကချင်ပြည်နယ်မြစ်တိကလီမှာမင်းမင်းကြောက်ပရောင်းမှာမောင်စန်းထေဦးမိုးကုတ်မှာခိုင်စုတဲတရရပင်ရွာမှာဆရာဦးထွန်းနိုင်စစ်တုတ်တရာမျိုးနဲ့တက်လက်ကျင်ရွာမှာဖြူဖြူဝင်းခေါ်ဖြူနေဝင်း နာဂတောင်နဲ့ပိနေကုံရွာမှာကိုပါရီမူမော်ရမြိုင်မြို့မှာရိုးစမေရီတီတာအင်းလိုက်ကော်မှာဗာဂျီနီးယားတွတ်တွဲအင်းတောင်ကြီးမြို့မှာစစ်စတဲဂရေစီဝိုင်းမော်မှာမမတာဖရန်စစ်စကင်တီလာရှင်အစင်ကိုင်းမှာစစ်စဲကတ်တရင်ကော့မိုင်နိုပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ကျော်လာ စငါးရည်နေမှာဝင်းနေကြောက်ရောက်တယ်ဖရဲတဲ့အောင်ထဆော်ရဲ့ဝင်းနေတွင်အက်စတာကနေမွေးနေ့ဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ကျွမ်းလာစငါးရည်နေမှာကြောက်ရောက်တဲ့မွေးနေ့ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအာရှတမတရားမြန်မာဝိုင်းအစီအစဉ်မှာဝိုင်းတော်သူ ဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေရင်ဒေတန်ရှင်ငွေရွယ်တည်ဆူထားတဲ့မိဂုံများဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ် Vesile, begule, barugu lopi teshe she setu male. Vesia, betonsai, beli lokalu pekai, bepeka jetimle. လို့တိုင်းတခင်လို့ကြဘောအသင်ဟင်ကောင်းတော့နောက်လိုက်တွေ့မဟုတ်ဘူးခွေးအလေးဆုံးချင်းစိတ်မရှင်းတဲ့တခင်ရဲ့
Pritopia, Uroga Teti, Danyunta, Tensha Belli, Lewa Katai, Tampi Nganao, Shitanya Onsa, Sompi Laita, Nauta Nauti, yeah, she said that to it, Dream Punero, hey! Pritopia, Uroga Teti, Danyunta, Tensha Belli, ဘုရင်ဖြစ်တော်မူသောဩယေစုဖျာရှင်ကျွန်တော်တို့ဤကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြခြင်းအစာညီညွတ်စည်းလုံးခြင်းဒေါသမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုငြိမ်သက်ပေသူစပွဲတွင်ညှိနှိုင်းအပြေရှားဆွေးနွေးနိုင်သူကုသခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်ချစ်လက်စွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့တာမန်ကာလဆက်တဲ့ချိန်မြောက်အင်္ဂါနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာတေဥခန်းကြီး9အခန်းငယ်43မှ48ထိဖြစ်ပါတယ်ခရိယန်တွေဟာဖျားသခင်ရဲ့သားသမီးတွေဖြစ်တယ်လို့ခံယူထားတယ်ဆိုရင်ဖျားသခင်ကဲ့သို့စိတ်ထားရှိဖို့လိုအပ်ပါတယ်ဒါကြောင့်ကိုယ့်ကိုချစ်တဲ့လူကိုပြန်ချစ်တာတော့ပဲကြင့်ကြံနေထိုင်ရတာမဟုတ်ပါဘူးကိုယ့်ကိုမုန်းတဲ့လူကိုရန်သူကိုတောင်းမေတ္တာထားဖို့သင်ပေးပါတယ်။သခင်ခရစ်တော်ကိုယ်တော်တိုင်ကကိုရန်သူအပေါ်မှာမေတ္တာထားခဲ့ပါသလား။သခင်ခရစ်တော်ဟာသူ့ကိုလဝါကြိုင်တင်တတ်တဲ့လူသားသမားတွေအပေါ်မှာမေတ္တာထားလို့သူတို့အတွက်ဆုတောင်းပေးခဲ့ပါတယ်။ဥအဖသူတို့လောက်တာတွေသူတို့မသိတဲ့အတွက်ကြောင့်သူတို့ကိုခွင့်လွတ်ပါလို့ဆုတောင်းပေးခဲ့ပါတယ်။သူတို့မသိလို့လုံးမိတာပါဆိုပြီးသူတို့အပေါ်အကောင်းမြင်ခဲ့ပါတယ်။ဘာသာသူညီကိုမောင်မတို့သခင်ယေရှုဟာရန်သူကိုချစ်ဖို့သင်ပေးခဲ့တာမှန်ပါတယ်။ဒါပေမဲ့မတရားမှုကိုခေါင်းငုံခံဖို့တော့သင်မပေးပါဘူး။ဒါကြောင့်ရှင်မာတေဥခန်းကြီး9အခန်းငယ်39မှာတစုံတစ်ယောက်ဒီသင်ဤညာဘက်ပါကိုရိုက်လင်ကြံပါတစ်ဖက်ကိုသူ့ထံသို့လှည့်ပေးအောင်လောလို့သခင်ယေရှုသင်ပေးခဲ့တာမှန်ပါတယ်။ဒါပေမဲ့သခင်ယေရှုဘာအပြစ်မှမရှိဘဲဘာအမှားမှမရှိဘဲနဲ့ယဟန်ကြီးကရဲ့အစီကံကပါရိုက်တော့သခင်ယေရှုကငုံခံခဲ့လို့လား။ကြံပါတစ်ဖက်ကိုလှည့်ပေးခဲ့လို့လား။လှည့်မပေးတဲ့အပြင်ရှင်ယောဟန်အခန်းကြီး18အခန်းငယ်23မှာယေရှုကငါပြောသောစကားမှားလျင်မှားကြောင်းကိုထောက်ပြတော့ငါစကားမှန်ရင်အဘဲကြောင့်ငါကိုရိုက်တည်းလို့ပြန်ပြောခဲ့ပါတယ်။ကိုကမှန်ရသားနဲ့အရိုက်ခံရတယ်။ထောင်ချခံရတယ်။ဒီလိုမတရားမှုတွေကိုငုံခံဖို့ဖျားကသင်မပေးပါဘူး။ဖျားသခင်ရဲ့စိတ်နဲ့သဘောထားရ။ကောင်းတဲ့လူမကောင်းတဲ့လူတွေပေါ်မှာဒန်းတူပဲနေကိုထွက်စေတယ်။ဖြောင်းမတ်တော်သူမဖြောင်းမတ်တော်သူတို့အပေါ်မှာလည်းမိုးကိုရွာစေတယ်လို့ပါပဲ။ကျွန်တော်တို့လည်းကိုယ့်အပေါ်မှာကောင်းတဲ့လူမကောင်းတဲ့လူတွေအပေါ်မှာချစ်ချင်းမေတ္တာထားရပါမယ်။ဒီလိုနည်းအားဖြင့်ဘုရားသခင်ကကောင်းမွန်ပြည့်စုံသလိုကျွန်တော်တို့လည်းကောင်းမွန်ပြည့်စုံအောင်နေထိုင်ကျင့်ကြံရပါမယ်။ယန္တုကိုချစ်ရမယ်ဆိုလို့ယန္တုနဲ့ဖက်လင်းတကယ်နေရမယ်လို့မဆိုလိုပါဘူး။ယ
ရန်သူကိုလက်ခံပေါင်းသိမ်းရမယ်လို့မဆိုလိုပါဘူးရန်သူနဲ့သွားပေါင်းရင်ကျွန်တော်တို့ရန်မူခံရမယ်ဒုက္ခပေးလိမ့်မယ်လူလိမ်နဲ့သွားပေါင်းရင်ကျွန်တော်တို့ထပ်ပြီးအလိန်ခံရအောင်မယ်ဒါဆိုဘလို့လုပ်ပြီးတော့ရန်သူကိုချစ်မလဲသူ့အတွက်အကောင်းတွေဖြစ်လာအောင်သူ့နောင်တရလာအောင်ဆုတောင်းပေးရမှာဖြစ်ပါတယ်ရန်သူနဲ့ဖက်လင်းတကယ်နေဖို့သင်ပေးတာမဟုတ်ပါဘူးဘာသာသူညီကိုမောင်မားတို့လည်းကိုကိုချစ်တဲ့လူကိုသာပြန်ချစ်တာလောက်တင်မဟုတ်ဖဲနဲ့ကိုကိုမုန်းတဲ့လူတွေအပေါ်မှာပါချစ်ချင်းမတာထားနိုင်ကြပါစေနားဆင်သူအားလုံးပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာများပေးသနာတော်မူပါစေအားလုံးပဲမင်္ဂလာပါဒီကနေ့လူသားကဘာကောင်းကျိုးဖြာအစီအစဉ်အတွက်ယူပါယုံမြင်သောစင်ကျိုးဆက်တီလာရှင်တင်ငိုင်းကိုတည်ထောင်ခဲ့တဲ့စင် MNDB ဗျာလာရဲ့အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်စင် MNDB ဗျာလာကိုပြင်သစ်ပြည်တောင်ပိုင်းမှာရှိတဲ့ဂိုက်ရက်မြို့ကလေးမှာဖခင်အတိုင်းနဲ့ပေါ်တဲ့နေမိခင်ကျက်ဒီဗျာလာတို့ကနေ1998ခုနှစ်စက်တင်ဘာလ12ရက်နေ့မှာမွေးဖွားတန်ဆင်ခဲ့ပါတယ်စိတ်အမလီမှာအော်ဂတ်စတင်နဲ့မက်ဆီမင်းဆိုတဲ့မောင်လေးညောင်လည်းရှိပါတယ်အမလီရဲ့မိခင်ဟာဖျားတရားကိုင်းဆိုင်တဲ့သူဖြစ်တဲ့အတွက်တမီးဖြစ်သူအမလီကိုဖျားတရားရည်ရမှာကောင်းကောင်းမွန်မွန်နဲ့တွင်တင်လန်းညွန်နိုင်ခဲ့ပါတယ်အမလီဟာငယ်ရွယ်စဉ်ကြောင်းတက်ဆင်ကလေးကသူမကြုံတွေ့ရတဲ့အခက်အခဲတွေကိုဖျားရှင်ထံမှာပူဇော်ဆုတောင်းတတ်ပါတယ်အမလီဟာဂိုက်ရိုက်မှာ6နှစ်လောက်ပညာသင်ပြီးတဲ့နောက်မှာအဖိုးဖြစ်သူနဲ့အတော်ရှိတယ်ပဲရစ်မြို့ကျောင်းမှာတက်ဖို့တွားရောက်ခဲ့ပါတယ်အမလီရဲ့မိခင်ဟာအစကတည်းကကျမရေမကောင်းတဲ့အထက်ခရီးကျန်းတန်ကိုမခံနိုင်ပဲအသက်34နှစ်အရွယ်မှာပဲကွယ်လွန်သွားခဲ့ပါတယ်။အမလီဟာဝမ်းနဲ့ပူဆွေးခြင်းနေနဲ့ပဲရစ်မှာနေခဲ့ရပါတယ်။အမလီလေးဟာပထမကိုရိုမြတ်ယူဆင်အခါမှာပဲဖျားရှင်ထံပါမှာလိင်ညာပြောဆိုခြင်းကိုအစီမုံးသီးယူရှာနိုင်ဖို့ရန်အတွက်ဆုတောင်းမေတ္တာနဲ့တောင်းလျှောက်ခဲ့ပါတယ်။ပဲရစ်မှာနှစ်နှစ်နေပြီးတဲ့နောက်မှာဂိုင်းရိုက်မျိုးကိုပြန်လာခဲ့ပါတယ်။ဂိုက်ရိုက်ကိုရောက်တဲ့အခါမှာမိခင်ဆုံးပြီးကလေးကအိမ်မူကိစ္စအဝဝတွေကိုတွိုင်နှုံးဆိုတဲ့အိမ်အကူအမျိုးသမီးကြီးကချဲ့လဲနေခဲ့ပါတယ်။အမလီပြန်လာတဲ့အခါမှာအိမ်အကူအမျိုးသမီးကြီးဟာအိမ်မူကိစ္စအဝဝကိုဆက်လက်ကြိုးကင်နိုင်ဖို့ရန်အတွက်အမလီနဲ့သူမရဲ့ဖခင်ကြားမှာတွေးထိုးတိုင်တန်းပြီးအောက်ကျန်ခဲ့ပါတယ်။အမလီဟာငယ်ရွယ်လှပပြီးရွှေကြီးမျိုးကြီးတဲကဖြစ်တဲ့အတွက်သူမစီမအဖိုးတန်လက်ဝတ်လက်စားနဲ့အဝတ်အထည်တွေအများအပြားရှိတယ်လို့ပွဲလန်းတပင်းတွေကိုလည်းဖခင်နဲ့အတူအမြဲတက်ရောက်နေရှိပါတယ်။ရွှေငွေရတနာနဲ့လှပတဲ့အဝတ်အစားတွေကိုခုံမီနှစ်တက်မြင်နိုးတာဟာနုနယ်ပြိုပြစ်တဲ့အရွယ်တိုင်းရဲ့တမန်တာဖြစ်ပါတယ်။အစစအရာရာပြည့်စုံနေပြီမဲ့လို့လည်းအမလီဟာဘဝင်မမြင်မာနာမကြီးပဲစိတ်ကောင်းစေတနာရှိပြီးအလွန်စိတ်သက်ခိုင်မာတဲ့သူဖြစ်ပါတယ်။အမလီအနေနဲ့သုံးနှစ်နီးပါးလောက်အလှပအပျော်ပါးတွေကြားမှာအချိန်ကုန်မှန်းမသိကုန်ခဲ့ပြီးတဲ့နောက်မှာတော့အမတန်ဖက်ရှင်ကြတဲ့အမျိုးသမီးဟာသူမအလွန်နှစ်တက်မြန်နိုးတန်ဖိုးထားခဲ့တယ်။အဝတ်အစားနဲ့ရှင်ငွေရတနာတွေကိုစွန့်လွတ်ခဲ့ပါတယ်။အဲ့ဒီအချိန်ကနေစပြီးအစားအစာအဝတ်အစားတွေကနေစပြီးချိုးချံနှိမ့်ချစွာနဲ့နေထိုင်ခဲ့ပါတယ်။တို့ပေမဲ့လို့လည်းမိသားစုထဲမှာချစ်စရာကောင်းတဲ့မိန်းကလေးတယောက်ဖြစ်တဲ့အားလျော်စွာမိသားစုတွေစိတ်ချမ်းသာဖို့ရန်အတွက်ခါတိုင်းလိုပဲဟန်မပြတ်သွားလာနေပေမဲ့လို့လည်းအသွင်းစိတ်ကတော့အပြောင်းလဲကြီးပြောင်းလဲလျက်ရှိခဲ့ပါတယ်။တရရင်မှာတော့အမလီဟာဖျားရှင်ထံပါမှာအခုလိုဆုတောင်းမေတ္တာပြုပါဦးယေစုတပည့်တော်မှထံမှာအဘယ်အရာကိုအလိုရှိပါသနည်းတပည့်တော်မှဤစိတ်ဆန္ဒသည်ကိုရောအလိုတော်ကိုလိုက်နာဆောင်ရွက်ဖို့သာဖြစ်ပါတယ်လို့ဆုတောင်းတဲ့အခါမှာခရစ်တော်ဖျားရှင်ကငါဤမျက်မှောက်မှာအစဉ်ရှိနေပါငါဤအထံတော်မှဝေးကွာသွားခဲ့လျင်တင့်ကိုငါပြန်ခေါ်မဲဆိုတဲ့ဖျားရှင်ရဲ့အတန်ကိုကြားနာခဲ့ရသလိုတခါမှလည်းကိုရမက်ဆက်ကရမန်တူးရှိမှဖူးမြော်နေစင်ပါပဲဖျားရှင်မြတ်ကသူမကိုကိုယောင်ပြခဲ့ပါတယ်ဖျားရှင်ဟာသူ့ရဲ့လက်နှစ်ဖက်ကိုလဝါကတိုင်ကြံပြုတ်လုထားပြီးတန်ရရနေရာတွေနဲ့လှဆိုးထိုးခံရတဲ့နေရာတွေမှာတွေးဆက်များကြနေတဲ့ယူပါယုံကိုပြသခဲ့ပါတယ်။နှစ်နှစ်အတွင်းမှာတင့်ရဲ့ခေါ်တော်မူခြင်းကိုသိရှိလာလိမ့်မယ်လို့ဖျားသခင်ထံကနေဗျာဒိတ်တော်အတန်ကြားရတဲ့အခါမှာရင်ထဲမှာချမ်းမြေ့တဲ့မေတ္တာတရားတွေပွားများပြီးသူ့ရဲ့တာဝန်ဝတ္တရားတွေကိုပို့ပြီးဆောင်ရွက်ခဲ့ပါတယ်။တို့ပေမဲ့လို့လည်းအိမ်အကူအမျိုးသမီးကြောင့်အိမ်နောင်စုမှာစိတ်မချမ်းသာစရာတွေအများလူလူပေါ်ပေါက်နေတတ်ပါတယ်။အမလီဟာတနေ့တခြားအလှကျတည်တူပြီးနေပါတယ်။မြင်းသူအပေါင်းကလည်းငေးမောကြည့်ရတဲ့ယူပါယုံပိုင်ရှင်ဖြစ်ပါတယ်။အလိုချင်တာတနာတတ်တဲ့နှလုံးသားလည်းရှိနေတာကြောင့်တနေ့တခြားပို့ပြီးပေါ်နေထင်ရှားနေပါတယ်။ဖခင်ပြည်သူကလည်းသူမကိုအိမ်နောင်ပြုစေချင်ပါတယ်။သူမကိုပူပန်တောင်းရတဲ့ပုံကူတွေအများအပြားရှိနေခဲ့ပါတယ်။
တို့ပဲမယ်လို့လေ तू မကတော့ तू မရဲ့အနာဂတ်ကိုဖျားသခင်အတွက်မြုံနေထားပြီဘယ်တော့မှအိမ်တော်မပြူဘူးလို့ဆုံးဖြတ်ထားခဲ့ပါတယ်အမလီဟာဖျားသခင်ရဲ့အလိုတော်ကိုစိတ်ရှိရှိနဲ့စောင့်ဆိုင်နေရင်းနဲ့အချိန်လေးကိုအလန်းအတန်မဖြုံးမယ်သူ့ရဲ့နှလုံးသားစိစားရအတိုင်းလူမမာတွေကိုတွားရကြည့်ရှုပေးခြင်းစေဝါနဲ့အစားအစာအလိုရှိသူတွေကိုပေးကမ်းစွန့်ကြဲခြင်းတွေပြုလုပ်နေရှိပါတယ် तू မရဲ့အိမ်တကားကိုလည်းအမြဲဖွင့်နေထားပြီအကူအညီတောင်းခံလာသူတွေကိုအပြုံးနဲ့လှိုက်လဲစွာကြိုဆိုတတ်ပါတယ်ကျောင်းနိုင်ဖုံတော်ကြီးရဲ့အကူအညီကိုရရှိပြီးဖုံတော်ကြီးရဲ့ဝိညာဉ်ရေးလမ်းညွှန်မှုတွေကြောင့်အမလီဟာပရိသတ်လုပ်ငန်းတွေကိုတိုးတက်ပွားများအောင်မြင်အောင်လှုပ်ဆောင်နိုင်ခဲ့ပါတယ်။ဒီအတော်အတွင်းမှာစီရင်သားတွေကိုအလှူဒါနပြုလုပ်ခြင်းဟာတနည်းတခြားများပြားလာတာကြောင့်အိမ်အကူအမျိုးသမီးဟာဖခင်ကိုတုံ့မီးရှုံမီလုပ်ပေးတာကြောင့်နေ့စဉ်နဲ့အမျှအိမ်အတွင်းမှာမတမယာဖြစ်လာခဲ့ပါတယ်။တခါတည်းကမှအိမ်အတွင်းကစုပူတန်တွေကိုအပြင်ဘက်ကကြားရတဲ့အထိဖြစ်လာတတ်ပါတယ်။တခါတော့ကအမလီဟာလူမမာတွေကိုတိုက်ကြွေးဖို့ရန်အတွက်စွပြုတ်အိုတယ်လာတဲ့အခါမှာဖခင်နဲ့မမျှော်လင့်မဲ့တွေ့ပြီးဒေါသကိုမချုပ်သီးနိုင်ပဲဖခင်ဖြစ်သူဟာအိုးကိုလမ်းမေးကိုလွှတ်ပစ်ခဲ့ပါတယ်။အမလီကတခွန်းတပါရမှဝင်မပြောဘဲခမစိတ်သာနေခဲ့ပါတယ်။ဒုဗိမေလို့လည်းနောက်တစ်ချိန်ထပ်မံပြီးစူးစမ်းလှုပ်ဆောင်တာကြောင့်အဲ့ဒီနေ့အတွက်လူမမာတွေဟာစွပြုတ်ရရှိသွားခဲ့ပါတယ်။အမလီဟာငယ်ရွယ်နှုတ်ပြိုစင်ကလေးကသူမကိုကြီးစိုးနေတဲ့အရေးတွေကတော့လူတစ်ဖက်သားကိုနှလုံးသားနဲ့ချစ်ခင်ကျင်နာလက်ချင်းဖြစ်ပါတယ်။ဒီအရာဟာလေသူမဘဝတစ်လျှောက်လုံးမှာစုံစမ်းနောက်ရှက်ခြင်းခံရသည်များတွေကိုကြံ့ကြံ့ခံနိုင်ရည်ရှိခဲ့ခြင်းဖြစ်ပါတယ်။အမလီရဲ့လှုပ်ဆောင်ချက်တွေဟာယင်းနည်းတဲ့အိမ်တော်စုတွေကနေတဆင်ပဝန်းကျင်တစ်ခုလုံးကိုပြန့်နှံ့သွားပြီးအထက်တန်းလာအိမ်တော်စုတွေကအမျိုးသမီးတွေဟာအမလီနဲ့ပေါင်းပြီးလူမှုရေးလုပ်ငန်းတွေကိုဆောင်ရွက်နေတာကိုအထက်တန်းလာလူတန်းစားတွေကအမလီကိုဝိုင်းပြီးအပြစ်တင်ပုတ်ချပြီးပြည့်ရည်ပြူချပါတယ်။အမလီဟာမိမိရဲ့ကျူနာလုပ်ငန်းတွေကိုလှုပ်ဆောင်ဖို့ရန်အတွက်အသင်္ကန်းတစ်ခုကိုတည်ထောင်ချင်ပါတယ်။တို့ပေမဲ့လို့လေဖခင်ဖြစ်သူကတော့ရှီဗီရာတိလာရှင်အသင်္ကန်းနေတဲ့ကိုပဲဝင်လို့စီချင်ပါတယ်။ဒီအရာနဲ့ပတ်သက်ပြီးဖခင်နဲ့တူမကြားမှာအကြီးအကျယ်ပြဿနာတက်ခဲ့ပါတယ်။1832ခုနှစ်မှာအမလီဟာသူမရဲ့ကွယ်လွန်သွားတဲ့အဖိုးဖြစ်သူစီကနေအမွေတွေအမြောက်အများရရှိခဲ့ပါတယ်။သူမဟာသူမအဖိုးစီကရရှိခဲ့တဲ့အမွေတွေနဲ့အိမ်တလုံးဝယ်ယူခဲ့ပြီး1832ခုနှစ်ခရစ်မတ်ပွဲနေ့မှာပဲအမလီဟာသူမနဲ့စိတ်တူကိုယ်တူတငယ်ချင်းတစုနဲ့အတူချစ်ချင်းမေတ္တာကုဏလုပ်ငန်းအမျိုးမျိုးကိုလှုပ်ဆောင်နိုင်ဖို့ရန်အတွက်အသင်္ကန်းတစ်ခုကိုထူထောင်ခဲ့ပါတယ်။အသင်္ကန်းရဲ့အမည်နာမကိုလည်းယူပါယုံမြင့်သောစိန့်ဂျိုးဆက်တိလာရှင်အသင်္ကန်းဆိုပြီးပေးခဲ့ပါတယ်။မိဘအိမ်မှာနေစဉ်ကလေးကချစ်ချင်းမေတ္တာလုပ်ငန်းအမျိုးမျိုးကိုလှုပ်ဆောင်ခဲ့တဲ့အမလီဟာတိလာရှင်အသင်္ကန်းတည်ထောင်ပြီးတဲ့နောက်ပိုင်းမှာလည်းလူနာရီအသက်ဆေးပီးကန်းနေဖွင့်ခဲ့တယ်လို့မိန်းကလေးများအားလုံးအတွက်လူမျိုးမီးပါရာမီအခမဲ့စာတင်ကန်းတွေကိုလည်းတိဆောက်ပေးခဲ့ပါတယ်။ဒါအပြင်မိဘမဲ့ဂီဟာရီကိုတည်ထောင်ပြီးမိဘမဲ့ကလေးတွေကိုပြုစုပြူထောင်ခဲ့တယ်လို့ဒုက္ခနဲ့မှန်သည်များအတွက်မေတ္တာဂီဟာရီဖွင့်နေပြီးစားစရာနဲ့လိုအပ်တဲ့အရာတွေကိုကူညီပေးခဲ့ပါတယ်။ချစ်ချင်းမိသားကုနာလုပ်ငန်းအမျိုးမျိုးကိုလှုပ်ဆောင်နိုင်ဖို့ရန်အတွက်အမလီဟာကမ္ဘာအရရက်မှာကျောင်းနေဖွင့်နေခဲ့ပါတယ်။ဒီလိုကျောင်းနေဖွင့်နေတဲ့အခါမှာအခက်အခဲမျိုးမျိုးကိုရင်ဆိုင်ခဲ့ရပေမဲ့လို့လေဖျားရှင်ရဲ့ရှိချင်းမြတ်တာကိုယုံကြည်အားကိုးပြီးလှုပ်ဆောင်ခဲ့ခြင်းအပြင်ယူပါယုံမြင့်သောစိန့်ဂျိုးဆက်တိလာရှင်အတင်းကိုင်းဟာအခုချိန်ထိကမ္ဘာအနှံ့အပြားမှာရှိချင်းမြတ်တာကုနာလုပ်ငန်းအမျိုးမျိုးကိုလှုပ်ဆောင်ခဲ့ရှိခဲ့ပါတယ်။အမလီဟာ1856ခုနှစ်ဩဂတ်စ်လ22ရက်နေ့မှာနာမကျန်းဖြစ်ခဲ့ပါတယ်။သူမဖြစ်တဲ့ယောဂါကတော့ဥလိန်ဥကြယောဂါဖြစ်ပါတယ်။ဒီယောဂါဟာစင်ရားတွေအတွေ့ဂျုံအိတ်ကိုငယ်ရွယ်စဉ်ကလေးကမနိုင်မနစ်မခဲ့တဲ့ဒဏ်ကြီးကြောင့်ဖြစ်ပါတယ်။အဲ့ဒီဒဏ်ကြီးကြောင့်1856ခုနှစ်ဩဂတ်စ်လ22ရက်နေ့မှာအရာရာကိုဆုံးလို့ပြီးပြန်လည်တော်မူခဲ့ပါတယ်။ပုံရံမင်းကြီးဒွါတဒမမြောက်ပြည်ဦးဟာ1950ခုနှစ်ဇွန်လ24ရက်နေ့မှာအမလီကိုယဟန္တာတပါအဖြစ်တင်မြောက်ပေးခဲ့ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အာဝီမြမဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားရှင်နေကြတဲ့အမိဖညီကမောင်တော်များအားလုံးငြိမ်းချမ်းပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်နိုင်ကြပါစေရှင်။ကျမကတော့ Sister Regina မမူခိုင်ပါ။ပုံဟမင်းကြီးနဲ့တွေ့ဆုံရမှာတင်းကျပ်မှုလျှော့ချလာခြင်းတည်းCOVID-19 ကြောင့်ပုံရံမကြီးဟာဖျားဖို့ဖာသာသူများနဲ့တွေ့ဆုံရမှာဇမကြီးအရာတင်းကျပ်မှုများထရှိခဲ့ပါတယ်။ဒါပေမဲ့ယခုဖျားဖို့များနဲ့ပုံမှန်တွေ့ဆုံတဲ့ဗုဒ္ဓဘူးနေတိုင်းမှာအဆိုပါတင်းကျပ်မှုတွေကိုဖြေလျှော့ထားတာကိုဖျားဖို့များထံမှရှင်းပြသားများကိုကြားခဲ့ရပါတယ်။အီတလီနိုင်ငံရဲ့အောင်မြင်ခဲ့တဲ့လေကြောင်းကုမ္ပဏီတစ်ခုဖြစ်တဲ့ All Italia လေကြောင်းနဲ့သူစင်ကသာသနာကိုဦးဆောင်နေတဲ့ပုံရံမကြီးက1948ခုနှစ်မေလ5ရက်နေ့မှာတူရင်းမြို့မှာကတ္တနီယာသို့စီးနှင်းပြန်တန်းခဲ့ကြောင်းထိုချိန်ကာလကတော့ဒုတိယကမ္ဘာစစ်မီးငြိမ်းပြီးကစားအချိန်ဖြစ်ကြောင်းယခုနှစ်2021ခုနှစ်မှာဒီကီးစင်ကိုပြန်လည်စတင်နိုင်လိမ့်မယ်လို့မျှော်လင့်ပါကြောင်းဒီရွေချက်နဲ့ကျမဒီစီယနာဘိုဂတ်တာဟာဒီနေရာကိုရောက်ရှိလာခဲ့ခြင်းဖြစ်ကြောင်းအိုယမ်မင်းကြီးနဲ့နီကတ်စွာ
ပြည်စုံလှုပ်ဆက်ခွင့်ရတဲ့အပြင်2009လေးစက်ခုနှစ်မေလ9ရက်ကရိုက်ကူးထားတဲ့တမန်ဝင်ထပ်ပုံကိုလည်းပုံရံမင်းကြီးဖရန်စစ်ရဲ့လက်ထဲကိုလက်ဆောင်ပေးအနိုင်ခဲ့ကြောင်းလေးချောင်းတာဝန်ရှိသူကပြောကြားခဲ့ပါတယ်။ပုပ်ဖရန်စစ်အားလာရနှုတ်ဆက်သူများအနေနဲ့ပကြမီကလက်ထပ်ချင်းစကရမဲဒူကိုခံယူထားခဲ့ကြတဲ့အိမ်နောင်တွေများလည်းပါဝင်ခဲ့တယ်လို့ဆိုပါတယ်။ ယခုဒီချိန်ဘုရားဘာသာသူများနဲ့ရှင်နိစွာပြေဆုံးခြင်းဟာကိုဗစ်-19ဒုတိယလှိုင်းအပြီးပထမဆုံးအကြိမ်တွေ့ဆုံကောင်းကြီးပေးခြင်းဖြစ်ကြောင်းကြားသိမိကလက်ထပ်သိများစကရမဲဒူကိုခံယူခဲ့ကြတဲ့အိမ်နောက်ရှင်များကကျွန်တော်တို့ရဲ့လက်ထပ်ချင်းကိုပုံရံမင်းကြီးကကောင်းကြီးပေးခိုင်းစေခြင်းခဲ့တာပါ။မေလရှိရနေ့ကလက်ထပ်ချင်းစကရမဲဒူကိုခံယူခဲ့ကြတာပါလို့ပြောခဲ့ကြောင်း ကိုယ်ယူပါတယ်လို့သတင်းရယူသူကကွန်ပျူတာစကားဆိုပြီးကျေးဇူးတင်ပါတယ်လို့ပြန်လည်အတိအမှတ်ပြုခဲ့ကြပါတယ်။ပုံရံမင်းကြီးရဲ့လက်ကိုကိုယ်တိုင်ကိုယ်ခြံလက်ဆွဲနှုတ်ဆက်ရတဲ့အခါမှာအိမ်ဟမ်းမဲဆေးလို့ဆရာရတယ်လို့ဒီအခွင့်အရေးကိုရခဲ့တဲ့ပမ်မလာဆိုသူကသူ့ရဲ့ခန်းစားချက်ကိုပြောပြခဲ့ပါတယ်။သူဟာကိုဗစ်-19ရောဂါအလွန်ပြင်းထန်နေချိန်မှာရောမမျိုးမှာအလုပ်တင်နေသူတူဖြစ
ပုံရမင်းကြီးအားလက်ဆွဲနှုတ်ဆက်ခြင်းလေးခဲ့ရမှာဒီခွင့်ရေးကိုရရှိခဲ့သူဖြစ်ကြောင်းသူရဲ့ဘဝမှာမိနိုင်ွယ်မရှိတဲ့အမတ်တရားနေဖြစ်မှာဖြစ်ကြောင်းဝန်ခံအားရဖွင့်ပြခဲ့ပါတယ်ကိုယ်တိုင်ပုံရမင်းကြီးအားလက်ဆွဲနှုတ်ဆက်ခွင့်မရပါဘဲလေရခုဖျားဖို့များအားပုံရမင်းကြီးအားနှုတ်ဆက်နိုင်ကြောင်းကြားရ၍ပြည်သူဖြစ်ရကြောင်းစတက်ဖန်နီယာကဖော်ပြဆိုခဲ့ပါတယ်သူအနေနဲ
ဖြစ်ကြောင်း သူ ဟာ ဣတလီ နိုင်ငံမှ ဖြစ်ပြီးမယ် သာသနာ အမှုတော် ဆောင်ရံ အတွင်း အင်္ဂလန် နိုင်ငံကို ရောက်ရှိ အမှုတော် ဆောင်နေသူ ဖြစ်ကြောင်း သူ ဟာ အိမ်နောက်တဲ့ ဖြစ်ပြီး သာသမီ 9 ဦး နဲ့ အိမ်နောက်ဦးစီး အားလုံး ပြောင်းရွှေ့ ရောက်ရှိနေတဲ့ မိသားစု ဖြစ်တယ် လို့ဆိုခြင်းကို ရောမပို့ သတင်းရ သိရှိရပါတယ် ဒီတဲ့နိုင်ငံမှာဒေသအတွင်းရှိရသေးเจ้าများကစပြစ်လုပ်သားတို့အားကူညီရန်ရှမ်ဘုံငွေရှာဖွေခြင်းတည်းစိတ်ပနတိတင်ရသေးဖုန်ကြီးများနဲ့ရသေးတီလာရှင်တို့ဟာဒေသရဲမှာရှိတဲ့စပြစ်လုပ်သားတွေကိုကူညီထောက်ပံ့ဖို့ရည်ရွယ်ပြီးပုံရိပ်ကြီးရဲ့စပြစ်ဥယျာဉ်လို့အမည်ပေးထားတဲ့စပြစ်ချန်ထွဲ့စပြစ်ရေကိုဈေးကွက်သူစတင်ဖြန့်ဖြူတော်မှာဖြစ်ပါတယ်ဒီစပြစ်ချန်ဟာ ပြည်နယမှာလက်စပေါ်ရက်စစ်တိတ်များနဲ့ဒေသခံစပစ်လုပ်သားများစိုက်ဖြိုးတဲ့စပစ်ချန်ထွက်ကိုယခုဈေးကွက်ထဲသို့စတင်ဖြန့်ဖြူမှာဖြစ်ကြောင်းဒီစပစ်ချန်ကိုရဟမင်းကြီးရဲ့စပစ်ချန်လို့အမည်ပေးထားရခြင်းမှာပုံရဟမင်းကြီးကလဲမဲ့ငါလက်ထဲ 1390ကိုရောင်းချနိုင်ရန်ယသိများကမျှော်လင့်ထားကြောင်း ထုတ်ကူများရောင်းချပြီးရရှိတဲ့ငွေကြေးများကိုကိုဗစ်-19ကူးစက်ရောဂါကြောင့်အလုံများရပ်တန့်ထားခဲ့ရပြီးစားဝတ်နေရေးကျပ်တဲနေတဲ့စပစ်လုပ်သားများရဲ့မိသားစုများအားကူညီပေးမှာဖြစ်ကြောင်းနဲ့ဒီနေရာမှာစပစ်ချန်လုပ်သားပေါင်းမိသားစု80ခန့်ရှိပြီးဒီစပစ်ချန်ကိုသာမှီခိုပြီးလုပ်ကိုင်စားတောက်နေကြရကြောင်း သူတို့ဟာအလုပ်ကျိုးစားပေမဲ့လည်းဈေးကွက်ဝင်တဲ့စပစ်သီးတွေကိုမထုတ်လုပ်နိုင်ခဲ့တဲ့အတွက်ရောင်းပန်းမလာခဲ့ကြောင်းဒါကြောင့်ယခုယသိကြောင့်အနေနဲ့ပြန်လည်ကြက်မှတ်လုပ်ဆောင်ပေးသွားမှာဖြစ်ကြောင်းသူမဟုတ်ပါကလက်ရှိကျုပ်ရိနေရတဲ့အကြက်တဲမှာရုံးထွက်နိုင်တော့မှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်စပစ်ရေနဲ့စပစ်ရေထုတ်လုပ်မှုမှာအလွန်ကြွကျင်တဲ့ပညာရှင်အဖြစ်ကဘာကပင်အ
ကျွန်တော်တို့ရဲ့ထုတ်လုပ်တဲ့အပြင်စီလေတတာပါကြောင်း၎င်းတို့ရဲ့ထုတ်ကုန်ကိုဝယ်ယူအားပေးခြင်းဖြစ်လေစပိချန်လောက်သားများအားကုနီယာရောက်ကြောင်းဆိုပါတယ်စပိအနီအဖြူနဲ့နှင်းစီဝိုင်းများကိုလည်းထုတ်လုပ်ပြီးဈေးကွက်ရှိတဲ့အမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံများကိုတင်ပို့မှာဖြစ်တယ်လို့ဆိုပါတယ် ထုတ်ကုန်အမိကိုဗီယာကာရီတာတစ်စ်ကရုဏာပြုသောနီလန်အမိကိုရွေးချယ်ရခြင်းမှာယခုထုတ်ကုန်ဟာစီးပွားရေးအတွက်ရည်ရွယ်ခြင်းမဟုတ်ကြောင်းစပိချန်လုတ်သားများကိုကူညီရန်ပရဟိတာရည်ရွယ်ချက်သက်သက်ဖြစ်တာကြောင့်ဖြစ်ကြောင်းထို့သူရေစုတခင်ဟာတုတ်ကိုယ်သူပေးခဲ့တဲ့လမ်းစဉ်လေးဖြစ်ကြောင်းကာဝေးခံယတိကရှင်းပြခဲ့ပါတယ်ရှင်းသေးတို့ဟာလည်း၎င်းတို့ရဲ့စာဝတ်နေရေးအတွက်အလုပ်ကျမ်းများလ
ကောင်းတို့ရဲ့ရတိဖခင်စိတ်ပနဲ့တိကဝီနီကိုချမှတ်ခဲ့ကြောင်းရတိဖုန်ကြီးတို့ဟာ၎င်းတို့ရဲ့စာဝင်နေရေးကိုအများပေါ်လိုက်တာမိကိုချမဟုတ်ပူရှံအောင်စာဝေးပြီးစီရင်နှံပါသူများချို့တဲ့သူများအားလဲဝေးမြရန်ဥပဒေချမှတ်ထားတာဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်၎င်းတို့စိုက်ပျိုးရောင်းချပြီးရခဲ့တဲ့ငွေကြေးနဲ့
นี่สิตรุณาเยลงงานฤกูลุกไกลนี่จาเรอะเต็นภွေรีแผ่นตุเลปี้ปูดุรันฤสิจองสติเมียโกไดเมลงงานต้องสะไตเจเมียโกม้องเนียสะเปดีเมียโกคุซุยาจองโกสีอะลุษิดะลุตะเนปะลงเลลุษิยามะเป็ดสิณีจองสะปิฉันโกอุสิยาเบเมเลวินญีอะเนกาหามะโกเลยาสิจอง စပီးတလုံးဟာဒုက္ခနာကိုရအာဟာရတတ်တာတောက်တုံးခြင်းမဟုတ်ရှေးစုသခင်ကိုရတိုင်ဟာစပီးကိုသူ့ရဲ့သွေးအဖြစ်ကိုပြောင်းလဲခဲ့ပါလျင်အချောင်းရင်ရှိရမည်ဖြစ်ကြောင်းစပီးဟာဝိတ္ထုဖြစ်ကြောင်းသို့သောဝိညာဉ်ရေးအတွင်အလွန်အရေးကြီးတဲ့အရာအဖြစ်ရှေးစုသခင်ဟာအတုံးပြုခဲ့သည်ကိုအမှတ်ရရမယ်လို့ဗနတိယတိတပါးဖြစ်ပြီးအမေရိကန်နိုင်ငံသားဖာသာမိုက်ကယ်ကရှင်းပြခဲ့ပါတယ်ဆိုတာကိ
ရှင် Radio Veritas Asia အာရှတမတရားအတံမေထနာမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီ တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာ အစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။